မင်္ဂလာပါ PN Electronic Lab ကနေကြိုဆိုပါရစေဒီနေ့တော့ Raspberry Pi Pico ကိုအသုံးပြုပြီးတော့မှ MicroPython program ရေးသားနည်းကိုသင်ကြားပြသပေးသွားပါမယ်ပထမဆုံးဒီ Raspberry Pi Pico microcontroller board လေးနဲ့မိတ်ဆက်ပေးချင်ပါတယ် Raspberry Pi Pico ကအင်္ဂလန်နိုင်ငံ Raspberry Pi Foundation ကနေပြီးတော့မှထုတ်လုပ်တဲ့ single board microcontroller လေးဖြစ်ပါတယ်သူက RP2040 လို့ခေါ်တဲ့ microcontroller chip ကိုအသုံးပြုတည်ဆောက်ထားတာပါ RP2040 က 32-bit ARM Cortex M0 Plus technology ကိုအသုံးပြုထားတဲ့ microcontroller board ဖြစ်ပြီးတော့မှ Raspberry Pi Foundation ကနေပြီးတော့ပဲကိုယ်တိုင် design ထုတ်လုပ်ခဲ့တာဖြစ်ပါတယ် Raspberry Pi Pico မှာ General Purpose Input Output လို့ခေါ်တဲ့ GPIO pin 26ခုပါဝင်ပါတယ်သူတို့တွေအားလုံးက 3.3 volt ဖြစ်တဲ့အတွက်ကြောင့်မို့လို့ input ပေးတဲ့အခါမှာ5 volt မပေးမိဖို့သတိထားရပါလိမ့်မယ်အဲ့ဒီ GPIO pin 26ခုမှာ GP0 ကနေပြီးတော့မှ GP22 အထိ23ခုဒီ digital pin တွေဖြစ်ပြီးတော့မှ GP26 27 28 3ခုကတော့ analog input pin တွေဖြစ်ပါတယ် GP25 ကတော့ Raspberry Pi Pico ရဲ့ onboard LED လေးနဲ့တိုက်ရိုက်ချိတ်ဆက်ထားပြီးတော့အပြင်ကနေယူသုံးလို့မရပါဘူး pin 23နဲ့ 24တို့ဟာလည်းဒီ microcontroller board ပေါ်မှာတခြားသော function တွေအတွက်အသုံးပြုထားပါတယ် Pico ရဲ့အသေးစိတ်အချက်လက်တွေကိုတော့ဒီပုံလေးမှာကြည့်ရှုနိုင်ပါတယ် Raspberry Pi Pico ရဲ့ထူးခြားချက်ကတော့ PIO လို့ခေါ်တဲ့ Programmable Input Output ဆိုတဲ့ function ပါဝင်လာတာပါဆိုတော့ PIO ရဲ့အကြောင်းကိုတော့နောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့မှအသေးစိတ်ရှင်းလင်းတင်ပြပေးသွားပါမယ်အရွယ်အစားအနေနဲ့ဆိုရင်တော့ Raspberry Pi Pico ဒီ STM32 Blue Pill Black Pill board တွေနဲ့အရွယ်အစားတူညီပါတယ်ဆိုတော့ Arduino Nano ထက်တော့နည်းနည်းပိုပြီးတော့ကြီးအောင်စွမ်းဆောင်ရည်အနေနဲ့ပြောရမယ်ဆိုရင်တော့ STM32 board တွေနဲ့မတိမ်မငိမ်သူတို့ထက်နည်းနည်းလေးနှိမ့်မယ်ပဲတချို့နေရာတွေမှာလည်းနည်းနည်းပိုပြီးတော့ကောင်းတာမျိုးတွေလည်းရှိပါတယ်ဒါပေမဲ့လည်း32 bit ဖြစ်တဲ့အတွက်ကြောင့်မို့လို့8 bit microcontroller တွေကိုအခြေခံထားတဲ့ Arduino board အများစုထက်ဆိုင်ရင်တော့အစာပေါင်းများစွာထားလို့ပါတယ်အမှန်တကယ်တော့ Raspberry Pi Pico က ADC pin 3ခုပဲပါတာလွဲလို့ရှိရင်တခြားအချက်တွေအားလုံးမှာ Arduino Uno ထက်သာလို့ပါတယ်အဲ့ဒီအပြင်ဈေးနှုန်းကလည်း$4ပဲရှိတဲ့အတွက်ကြောင့်မို့လို့တော်တော်လေးဈေးသက်သာတယ်လို့ပြောလို့ရပါတယ် Pico ရဲ့နောက်ထပ်အားသာချက်တစ်ခုကတော့ပုံမှန် C++ language တွေအပြင် MicroPython, CircuitPython လို့လိုမျိုး Python ကိုအခြေခံထားတဲ့ programming language တွေနဲ့မှာ program ရေးသွင်းလို့ရတာပါဒီဗီဒီယိုမှာတော့ MicroPython ကိုအသုံးပြုဖို့အတွက်အခြေခံအချက်လက်လေးတွေကိုရှင်းလင်းတင်ပြပေးသွားပါမယ် MicroPython ဆိုတာ microcontroller တွေအတွက်ရည်ရွယ်ပြီးတော့မှတည်ဆောက်ထားတဲ့ programming language တစ်ခုဖြစ်ပြီးတော့မှ computer တွေမှာသုံးတဲ့ Python 3 programming ကိုအဓိကအခြေခံထားတာပါသူ့ကိုရေးသားတဲ့အခါမှာ Python ရဲ့ရေးသားပုံ syntax အတိုင်းရေးသားရပြီးတော့မှ Python ရဲ့အခြေခံ library တွေအများစုကိုယူပြီးတော့အသုံးပြုလို့ရပါတယ်အမှန်တော့ Python ကိုယ်တိုင်ကလည်း C ကိုအခြေခံထားတဲ့ high level programming language တစ်မျိုးပဲဖြစ်ပါတယ်ဒါပေမဲ့သူ့ကိုလေ့လာရဖတ်ရှုရတဲ့ဟာပို့ပြီးတော့မှရှင်းလင်းလွယ်ကူပါတယ်လူသားတွေအသုံးပြုတဲ့ဘာသာစကားနဲ့ပို့ပြီးတော့နှီးစပ်တာပေါ့ MicroPython နဲ့ Arduino မှာသုံးတဲ့ C++ တို့ရဲ့အဓိကခွဲပြားချက်ကတော့ C က program ရေးပြီးတဲ့အခါမှာ program code ကို compiler ကနေတစ်ဆင့် compile လုပ်ပြီးတော့မှ hex file အဖြစ်ပြောင်းပြီးတော့ machine code အဖြစ်ပြောင်းပြီးတော့မှ microcontroller ရဲ့ flash memory ထဲမှာ save လုပ်ပြီးတော့အလုပ်လုပ်တာပါ MicroPython ကတော့သူ့ရဲ့ MicroPython boot လုပ်တာ UF2 file ကိုဒီ microcontroller ထဲမှာထည့်ပြီးသွားပြီဆိုလို့ရှိရင်ရေးလိုက်တဲ့ code တွေတစ်ချောင်းချင်းစီကို interpreter နဲ့ဘာသာပြန်ပြီးတော့အလုပ်လုပ်ပြီးသွားတာပါဒါကြောင့်မို့လို့ MicroPython code တွေကို REPL လို့ခေါ်တဲ့ဒီ Python shell ထဲမှာတစ်ချောင်းချင်းစီရေးပြီးတော့ run ကြည့်လို့ရတာပါ Arduino လိုမျိုး upload လုပ်လိုက်တိုင်းမှာ compile ပြန်ပြီးတော့လုပ်နေကြမလို့တော့တဲ့အတွက်ကြောင့်မို့လို့အလုပ်လုပ်ရတာတော်တော်လေးညံသွားတဲ့အပြင်တစ်ချောင်းချင်းစီ run ကြည့်လို့ရတဲ့အတွက်ကြောင့်မို့လို့လည်း program တွေကိုဆန်းပြီးတော့ရေးတဲ့အခါမျိုး debug လုပ်တဲ့အခါမျိုးတွေမှာအများကြီးပို့ပြီးတော့လွယ်ကူမြန်ဆန်စေပါတယ်အဲ့ဒါအပြင်ရေးလိုက်တဲ့ program code တွေအားလုံး microcontroller ထဲမှာပဲ save ထားတဲ့အတွက်ပြန်ပြီးတော့မှအလွယ်တကူပြန်ပြီးဖွင့်ကြည့်လို့ရပါတယ် MicroPython ကို ESP8266, ESP32, Microbit, Raspberry Pi Pico စတဲ့ microcontroller board တွေအများစုမှာအသုံးပြုနိုင်ပါတယ်ဒါပေမဲ့လည်းသူ့ရဲ့ flash memory လို့အချက်ကကြီးမားတဲ့အတွက်ကြောင့်မို့လို့8 bit microcontroller တွေအသုံးပြုထားတဲ့ Arduino Uno အပါအဝင် Arduino board တော်တော်များများမှာတော့အသုံးပြုလို့မရပါဘူးဒီသင်ခန်းစာမှာတော့ Raspberry Pi Pico ကိုအသုံးပြုသွားမှာဖြစ်ပါတယ်ဒီသင်ခန်းစာမှာပါတဲ့ MicroPython code တွေကိုဆန်းပြီးတော့ run ကြည့်ဖို့အတွက် Tony IDE လိုအပ်ပါမယ် Tony IDE ကိုအောက်မှာပေးထားတဲ့ link ကနေ download လုပ်ရယူနိုင်ပြီးတော့ Raspberry Pi Pico ကိုစတင်အသုံးပြုဖို့အတွက်ကိုတော့ကျွန်တော်ရဲ့ပထမဗီဒီယိုမှာသိသိကြည့်ရှုနိုင်ပါတယ်အဲ့တော့ MicroPython ကိုစပြီးတော့အသုံးပြုနိုင်ဖို့အတွက်
Tony IDE ကိုဖွင့်လိုက်ပါမယ်ခုတော့ဒီကွန်ပျူတာမှာ Raspberry Pi Pico board ကိုတက်ထားပြီးသားမို့လို့ဒီမှာ Raspberry Pi Pico ဆိုပြီးတော့ပြနေပါလိမ့်မယ်အဲ့တော့ Tony IDE ကိုဖွင့်လိုက်တဲ့အခါမှာအရင်ဆုံးမြင်ရမှာကတော့ဒီ Rebel program code လေးတွေကိုရေးဖို့အတွက် shell window ရဲ့ပြီးလို့ရှိရင်တော့အပေါ်မှာတော့ပုံမှန် code တွေကိုရေးဖို့အတွက် text editor ရရှိပါမယ်ခုဒီမှာနောက်ထပ်ဖွင့်ထားတဲ့ဥစ္စာကတော့ visualize လုပ်ပေးဖို့ပေါ့နော် plotter ပါအဲ့တော့ plotter ကိုဖွင့်နေတယ်ဆိုလို့ရှိရင်ဒီ menu တွေက view ကနေသွားပြီးတော့မှဖွင့်ကြည့်လို့ရပါတယ်တခြား window တွေကိုလည်းဥပမာဖြင့် file တို့ extension တို့ variable တို့ဒီလိုမျိုးတခြား window တွေကိုလည်း view ထဲမှာဖွင့်လို့ရပါတယ်အဲ့တော့ MicroPython ကိုစပြီးတော့မှသုံးဖို့အတွက်ကို MicroPython ထဲမှာရှိနေတဲ့ဒီ module တွေ library တွေကို help လို့ခေါ်တဲ့ function သုံးပြီးတော့မှအလွယ်တကူကြည့်လို့ရပါတယ်အဲ့တော့ဒီမှာရှိတဲ့ module တွေကိုကြည့်ချင်တော့ help ဆိုပြီးတော့မှမျက်တောင်ဖွင့်ပေးနေ module ဆိုပြီးတော့ကြည့်လိုက်မယ်ဒါဆိုရင်ဒီ MicroPython မှာရှိတဲ့ module တွေရဲ့ list ကြလာမှာပေါ့နော်အဲ့တော့အရင်တစ်ပတ်တုန်းကဥပမာအနေနဲ့အသုံးပြုခဲ့တဲ့ uTime module တို့နောက်တစ်ခါ machine module တို့လိုမျိုးအဲ့လိုမျိုး library တွေလည်းရှိနေပါလိမ့်မယ်ဒီ module ထဲမှာရှိနေတဲ့တခြား object တွေ function တွေကိုတည်ကျင်တယ်ဆိုလို့ရှိရင်လည်း help function ကိုပဲဆက်ပြီးတော့သုံးလို့ရပါတယ်အဲ့တော့အရင်ဆုံးတော့အဲ့ဒီ module ကို import လုပ်ပေးရမှာပေါ့နော်အဲ့တော့ import machine ဆိုပြီးတော့လုပ်လိုက်ပြီးတော့ help machine ဆိုပြီးရိုက်လိုက်လို့ရှိရင်တော့ဒီ machine ထဲမှာရှိနေတဲ့တခြား object တွေနဲ့ function တွေကိုတွေ့ရမှာပါအဲ့တော့ဟိုတနေ့တုန်းကဥပမာလေးနဲ့သုံးသွားတဲ့ pin ပေါ့ machine.pin ကိုလည်းဒီမှာ class အနေနဲ့တွေ့ရပါလိမ့်မယ်ကိုနဲ့အကျွမ်းဝင်မရှိတဲ့ဒါမှမဟုတ်ရင်လည်းအသစ်သုံးရမယ့် library တစ်ခုခုအကြောင်းကိုအကြမ်းဖျင်းသိချင်တယ်ဆိုလို့ရှိရင်ဒီ help function ကိုသုံးလို့ရပါတယ်နောက်ထပ် MicroPython ရဲ့ထင်ရှားတဲ့ချက်တွေကတော့အထူးသဖြင့်တော့ဒီသူ့ရဲ့ syntax ပေါ့နော် program ရေးသားရတဲ့ပုံစံက C နဲ့စာရင်တော်တော်လေးခွဲခြားပါတယ်ဥပမာအဖြစ် program code တွေရဲ့အဆုံးမှာ semicolon ထည့်စရာမလိုပါဘူးဒီတိုင်းပဲ enter ခောက်လိုက်ရုံနဲ့ရပါတယ်နောက်ပြီးတော့ code block တွေလုပ်ချင်တဲ့အခါမှာလည်းတွန်ကွင်းပေါ့ curly braces တွေသုံးစရာမလိုဘဲနဲ့ tab တစ်ချက်ခုံပြီးတော့မှ indentation သဘောမျိုးနဲ့သုံးလို့ရပါတယ်ပြီးတော့ဒီ shell ပေါ်မှာရှိနေတဲ့စာတွေကို clear လုပ်လိုက်ချင်တော့ control L ဆိုပြီးတော့နေလိုက်ပါမယ်နောက်တစ်ခုကတော့ variable တွေကြီးညာတဲ့အခါမှာ data type ကိုထည့်ပြီးတော့စဉ်းစားနေကြလည်းမလို့သလိုထည့်ရေးစရာလည်းမလိုပါဘူးဥပမာအဖြစ် variable a ကိုသတ်မှတ်မယ်ဆိုရင်တခါတည်းတန်းပြီးတော့မှ value တစ်ခုကို assign လုပ်ပေးလိုက်ရုံပါပဲအဲ့တော့ string ပဲဖြစ်စေ integer ပဲဖြစ်စေ floating point ပဲဖြစ်စေကြိုက်တဲ့တန်ဖိုးကြိုက်တဲ့ value ကို assign လုပ်လို့ရပါတယ်အဲ့တော့သူတို့ကိုပြန်ကြည့်ချင်တယ်ဆိုရင်လည်း print ဆိုပြီးတော့မှပြန်ခေါ်ပြီးတော့ကြည့်လို့ရပါတယ်နောက်တစ်ခါဒီ variable တစ်မျိုးတည်းကိုပဲ integer assign လုပ်ထားရနေပြောင်းပြီးတော့မှ string ပြောင်းပေးတာမျိုး float ပြောင်းပေးတာမျိုးအဲ့လိုမျိုးလည်းလုပ်လို့ရပါတယ်ဥပမာအဖြစ်ခုစောစောတုန်းက a ကို5ဆိုပြီးတော့မှ integer value ပေးခဲ့ပေမဲ့အခု a ကို PN electronic lab ဆိုပြီးတော့နာမည်ပေးလိုက်တဲ့အခါမှာလည်းပြန်ပြီးတော့ print လုပ်ချင်ရင် PN electronic lab လို့ပဲပြန်ပြီးပေါ်လာမှာပါနောက်တစ်ခုကတော့ဒီသတ်မှတ်ထားတဲ့ value တွေ variable တွေကို C မှာလိုပဲပေါ့နော် operation တွေမျိုးစုံလုပ်လို့ရပါတယ်အဲ့တော့ arithmetic operation တွေ logical operation တွေ comparison တွေ bitwise operation တွေအကုန်လုံးလုပ်လို့ရပါတယ် operator တော်တော်များများကလည်း C မှာပါတဲ့ operator တွေနဲ့အတူတူပါပဲဥပမာအဖြစ်ဒါဆိုရင် C equal to b minus a ဆိုတော့ b တွေက a နှုတ်ထားတယ်10နဲ့ကနေ5နှုတ်ထားတဲ့တန်ဖိုး5ကိုရပြီမှာပါအဲ့တော့စောစောတုန်းက variable ကြီးညာတဲ့အချိန်မှာ data type ရေးစရာမလိုသလိုပဲ operation လုပ်တဲ့အခါမှာလည်းမတူညီတဲ့ data type တွေအဖြစ်ကို typecast လုပ်စရာမလိုပဲနဲ့အလိုလျောက်ပြောင်းပေးပါလိမ့်မယ်ဆိုတော့ဥပမာအဖြစ် a ကို3လို့ထားလိုက်မယ် b ကတော့စောစောတုန်းကအတိုင်း10ပဲပေါ့နော်အဲ့တော့ c equal to b over a ဆိုရင်ပုံမှန်အားဖြင့် a ရော b ရောဒီ integer တွေဖြစ်တဲ့အတွက်ကြောင့်မို့လို့ c မှာသာဆိုလို့ရှိရင် integer division ပဲလုပ်မှာဖြစ်ပေမဲ့ဒီ python မှာဒီမှာဆိုရင်တော့ micropython ပေါ့နော် micropython မှာဆိုလို့ရှိရင်တော့ c ရဲ့တန်ဖိုးက floating point တန်ဖိုးဖြစ်နေတာကိုတွေ့ရပါလိမ့်မယ် micropython မှာသုံးတဲ့ operator တွေအများစုက
C++ မှာသုံးတဲ့ operator တွေနဲ့အတူတူပဲဆိုရင်မဲ့ logical operator တွေကတော့မတူတော့ပါဘူးဆိုတော့ logical operator တွေမှာစာသားနဲ့ပဲ or and not အစရှိသဖြင့်စာသားနဲ့ပဲရေးသွားပါတယ်အခု if statement ကိုသုံးကြည့်အောင်เนาะအဲ့တော့ if ကိုသုံးဖို့အတွက်ဆိုရင် for example a ကသာ5ဖြစ်တယ်ဆိုရင် yes ပေါ့နော် of course a က5ဖြစ်တဲ့အတွက်ကြောင့်မလို့ yes ဆိုပြီးတော့ထုတ်ပြီးတယ်တကယ်လို့များ a က5မဟုတ်တော့ဘူးဆိုရင်ဒီ program ကိုပြန်ရလိုက်တော့ဘာအောက်ပေါ်မှာထွက်မလာတော့ဘူးဘာဖြစ်လို့လဲဆိုတော့ a5 ဖြစ်မှသာ yes ကို print ထုတ်ပေးမှာဖြစ်ပြီးတော့မှ a5 မဖြစ်ဘူးဆိုရင်ဘာမှမလုပ်ရတဲ့အတွက်ကြောင့်မလို့ဘာအောက်ပေါ်မှာထွက်လာမှာမဟုတ်ပါအဲ့တော့မဟုတ်ခဲ့လို့ရှိရင်ဆိုတာမျိုးကိုဆက်ပြီးတော့ပြောဖို့အတွက်ကို s ကိုသုံးလို့ရပါတယ်စောစောတုန်းကအဲ့တော့ a ကသာ5မဟုတ်ဘူးဆိုရင် no လို့ဆိုပြီးတော့ print ထုတ်စီရအောင်โอเคเนาะဒါဆိုရင်တော့ result ဒီ no ဖြစ်သွားပါလိမ့်မယ်အဲ့တော့ a ကို5ပြန်ထားလိုက်မယ်ဆိုရင်တော့အခုတော့ yes ဖြစ်သွားပြီပေါ့ဆိုတော့အဲ့လိုမျိုးပဲ s ကိုမှထပ်ပြီးတော့မှဒီလိုရောဟုတ်သေးလားဆိုတာမျိုးထပ်ပြီးစစ်လို့ရပါတယ်အဲ့ဒီအတွက်ကိုတော့ elif ဆိုရဲ code ကိုသုံးမရမှာပါအဲ့တော့ဥပမာ a ကို5လားဆိုပြီးတော့မှစစ်ကြည့်လိုက်မယ်ဟုတ်တယ်ဆိုရင်5ပေါ့နော်အဲ့တော့မဟုတ်ဘူးဆိုရင်3လားဆိုပြီးတော့မှထပ်စစ်မယ်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့အခုပေါ့နော် no တိုင်းရေးကြည့်လိုက်မယ်ဆိုရင်တော့အခုလောဆယ် a ရဲ့ demo ဒီ5ဖြစ်တဲ့အတွက်5တကယ်လို့များ a က3ဖြစ်မယ်ဆိုရင်3ဆိုပြီးကြာပြီးမှဖြစ်ပြီးတော့မှ a ဒီ5ရော3ရောတခုမှမဟုတ်ဘူးဆိုရင်တော့ no ဆိုပြီးကြာပြီးမှာပါနောက်ထပ် control statement တွေအနေနဲ့ဆိုရင်တော့ while loop နဲ့ for loop တွေကိုလည်းအသုံးပြုလို့ရပါတယ် while loop ကိုတော့အရင်တစ်ပတ်တုန်းကဥပမာပေးတဲ့အထက်မှာအကြမ်းဖျင်းအသုံးပြုသွားတာကိုသတိထားမိပါပါဆိုတော့ while ကိုသုံးမယ်ဆိုရင် while ဆိုပြီးတော့သူ့ရဲ့နောက်မှာ condition ကိုရေးပေးရမှာပါဥပမာအဖြစ် a က10ထက်ငယ်နေသေးသည်၍ဒီ code ကို run မယ်ပေါ့နော်စောစောတုန်းက a ရဲ့ demo ဆက်ပြီးတော့မှရှိနေပြီလားဆိုတော့ဒီတိုင်းပဲဆက်ပြီးတော့သွားလိုက်မယ်ပြီးတော့ a ကို increment လုပ်ပေးပါလိုက်မယ်ဒါဆိုရင်တော့စောစောတုန်းက a ဒီ2ဖြစ်နေထားခဲ့တာဆိုတော့အခု2 3 4 5 6 7 8 9ဆိုပြီးတော့ loop လုပ်သွားပါမယ်ဆိုတော့ဒီဘက်မှာ value တွေ print လုပ်တဲ့အခါမှာဒီ plotter မှာလည်းပဲအဲ့ဒီ demo တွေအဲ့ဒီ value တွေကို graph အဖြစ်နဲ့ပြပေးတာကိုတွေ့ရပါလိမ့်မယ်ဒါကအထူးသဖြင့်တော့ microcontroller ကိုသုံးပြီးတော့မှ data တွေ input ဖတ်တဲ့အခါမျိုးတွေမှာနောက်မှလည်း output အနေနဲ့ထုတ်ပေးတဲ့အခါမျိုးတွေကြလို့ရှိရင်ကဏ္ဍတွေ number တွေအနေနဲ့မမြင်ဘဲနဲ့ပုံလေးအနေနဲ့ graph လေးအနေနဲ့မြင်ခြင်းတဲ့အခါမျိုးတွေကြလို့ရှိရင်အများကြီးသုံးဝင်အောင်တွေ့ရပါလိမ့်မယ်ဒီ MicroPython microcontroller တွေမှာ while loop ကိုနောက်ထပ်သုံးတဲ့ဥစ္စာကတော့ microcontroller တစ်ခုကိုအဆက်မပြတ် infinite loop ထဲမှာ run နေဖို့အတွက် while true ဆိုပြီးတော့အသုံးပြုတာပါ Arduino မှာတော့က loop ဆိုတဲ့ function ကိုသုံးခဲ့တယ်လို့ပေါ့ဆိုတော့ while true ဆိုပြီးတော့ဒီလိုမျိုးလေးရေးလို့ရတယ်လို့ခွင့်ဆောင်ခွင့်မိတ်နဲ့ while true လို့လည်းရေးလို့ရပါတယ်ဒါမှမဟုတ်ရင်လည်း while 1လို့ရေးရင်လည်းရပါတယ်ဘာဖြစ်လို့လဲဆိုရင်တော့ဒီ programming language တွေမှာ0မဟုတ်တဲ့ demo တွေဒီ true ကိုကိုးစားပြုပြီးတော့မှ0ဒီ false ကိုကိုးစားပြုပါတယ်နောက်ထပ် loop တစ်ခုကတော့ for loop ပါ MicroPython မှာ for loop ကိုအသုံးပြုရတာ C နဲ့စာလို့ရှိရင်အများကြီးပို့ပြီးတော့လွယ်ကူပါတယ်ဥပမာအဖြစ်0 to 10ကိုရေတွက်မဲ့ loop လေးကိုရေးစီရအောင်ဒါဆိုရင် I in range 10 print ဒါဆိုရင်ရပါပြီအဲ့တော့ C မှာတော့လိုမျိုး initial demo တွေ condition တွေ increment တွေ decrement တွေဘာမှမရေးဘဲနဲ့ဒီပုံစံနဲ့ရေးလို့ရပါတယ်ဒါမှမဟုတ်ဘဲနဲ့ကိုယ်စိတ်ကြိုက် initial demo ကိုကြိုက်တဲ့ demo ထားခြင်းနဲ့ increment လုပ်တဲ့နေရာမှာ1ပဲသွားတာမျိုးမဟုတ်ဘဲနဲ့ဥပမာစုံနှစ်ခုစီခုံသွားတာမျိုး3ခုစီခုံသွားတာမျိုးအဲ့လိုမျိုးတွေလုပ်ချင်တယ်ဆိုရင်လည်းရေးလို့ရပါတယ်ဒါဆိုရင်ဥပမာအဖြစ်3 to 9ကိုရေးတွက်ပေးမယ် loop ဆိုရင်3, 10ဆိုပြီးတော့မှဒီပုံစံနဲ့ရေးလို့ရပါတယ်ဒါဆိုရင်3 4 5 6 7 8 9ဆိုပြီးပြပေးပါအဲ့လိုမှမဟုတ်ဘဲနဲ့ဥပမာ0 to 10ရဲ့စုံကဏ္ဍတွေပဲလိုချင်တယ်ဒါဆိုရင်လည်း0 to 10ကို increment ဒီ2အနေနဲ့သုံးမယ်ပေါ့ဒါဆိုရင်တော့0, 10, 2ဆိုပြီးရေးပြရမှာဆိုရင်0 2 4 6 8ဆိုပြီးတော့စုံကဏ္ဍတွေရမှာပေါ့အဲ့လိုမဟုတ်ဘဲနဲ့ဥပမာ increment မလုပ်ဘဲနဲ့ decrement လုပ်ချင်တယ် demo ကို
များရာနေပြီးတော့တစ်ဖြည်းဖြည်းနဲ့နေသွားခြင်းcount down လုပ်ခြင်းနဲ့ဒါဆိုလို့ရှိရင်တော့ဒီနောက်ဆုံးကတန်ဖိုးကို negative နဲ့ရေးပေးပါမယ်အဲ့တော့ဒီမှာသတိထားရမှာဒီအလယ်မှာရေးတဲ့ condition ဒီသူ့ကိုရောက်ပြီဆိုတာနဲ့ loop ကနေထွက်သွားမှာဖြစ်တဲ့ကြောင့်မလို့အဲ့ဒီ condition value ကိုရောက်တဲ့အခြေအနေကိုဒီ loop ထဲမှာတွေ့ရမှာမဟုတ်ပါဘူးဆိုတော့ဥပမာအဖြစ်အပေါ်မှာဆိုရင်0 to 10ဆိုပြီးတော့ရေးပေးမယ်10 စီကိုဘယ်တော့မှရောက်မှာမဟုတ်သလိုအောက်မှာဆိုရင်လည်း10 to 0ဆိုပြီးတော့ရေးထားပေးမယ်လေ0စီကိုဘယ်တော့မှရောက်မှာမဟုတ်ပါဘူးနောက်ဆုံးတစ်ခုကတော့ MicroPython မှာအသုံးပြုတဲ့ data set တွေပါ collection of data ပေါ့နော်အဲ့တော့ C မှာဆိုလို့ရှိရင်တော့ array တွေကိုအသုံးပြုသလို MicroPython မှာ array နဲ့ cat ဆင်အသုံးပြုနိုင်တဲ့ collection of data ပေါ့ data အမျိုးအစား၄မျိုးရှိပါတယ်။ဘာတွေလဲဆိုလို့ရှိရင်တော့ list ရယ် tuple ရယ် set ရယ် dictionary ရယ်ပါ list ဒီ array နဲ့အလုပ်လုပ်ပုံကြီးတော်တော်လေးဆင်တူပါတယ်သူ့ကို square bracket ထဲမှာရေးရပြီးတော့မှသူ့ရဲ့တန်ဖိုးတွေကိုခေါ်သုံးနေတဲ့အခါမှာ index number အလိုက်ခေါ်ပြီးတော့သုံးလို့ရပါတယ်။ tuple ကတော့ list နဲ့ဘာကွာလဲဆိုလို့ရှိရင်သတ်မှတ်ထားပြီးသားတန်ဖိုးတွေကိုပြန်ပြီးတော့ပြောင်းလို့မရတော့ပါဘူး update လုပ်လို့မရတော့ပါဘူးအဲ့ဒါလွဲလို့ရှိရင်เนาะ general ဥစ္စာဒီ list နဲ့အတူတူပါပဲသူ့ကိုတော့လက်သေးခွင်းပေါ့เนาะဒီ parenthesis ထဲမှာထည့်ပြီးတော့ရေးပြရပါတယ်နောက်တစ်ခုကတော့ set ပါ set ကတော့ဒီ data အုပ်စုလိုက်အစုအဖြစ်နဲ့သတ်မှတ်ဖို့အတွက်ပဲဖြစ်ပြီးတော့မှသူ့ကို index number နဲ့ခေါ်ပြီးတော့သုံးလို့မရပါဘူးသူ့ရဲ့နောက်ထပ်ထူးခြားချက်ကတော့သူ့ထဲမှာပါတဲ့တန်ဖိုးတွေကိုပြန်ကြော့ပြီးတော့မှသုံးလို့မရပါဘူး repeat လုပ်လို့မရဘူးပေါ့เนาะဆိုတော့ဥပမာ1 2 3 1ဆိုပြီးတော့ပြန်ပြီးလာလို့မရဘူးနောက်ဆုံးတစ်ခုကတော့ dictionary ပါ dictionary ကတော့သူ့ရဲ့နာမည်ကပြောသလိုပဲသူ့မှာ keyword ရှိတယ်ပြီးသွားလို့ရှိရင်သူ့ရဲ့တန်ဖိုး value ရှိပါမယ် array မှာ list မှာ index number နဲ့ခေါ်ပြီးတော့မှသုံးတယ်လို့မျိုး dictionary မှာကျတော့ keyword နဲ့ခေါ်ပြီးတော့သုံးရပါတယ်အဲ့တော့ keyword ကိုသုံးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ value တန်ဖိုးရလာမှာပေါ့အဲ့တော့သူ့အတွက်ဆိုလို့ရှိရင်တော့ keyword တွေဒီပြန်ထပ်လို့မရပါဘူး keyword တိုင်းဒီ unique ဖြစ်ရပါမယ်ဒါပေမဲ့လည်း value ကတော့တိုက်တဲ့တန်ဖိုးဖြစ်လို့ရပါတယ်ကဲဒါဆိုရင်တော့ MicroPython နဲ့ပတ်သက်တဲ့အခြေခံအကြောင်းအရာလေးတွေတော်တော်လေးသိသွားပြီလို့ထင်ပါတယ်နောက်တစ်ပတ်မှာဒီနေ့လေ့လာခဲ့တဲ့ MicroPython programming ကိုအသုံးပြုပြီးတော့မှ Raspberry Pi Pico microcontroller မှာ digital input တွေ output တွေကိုဆက်လက်ပြီးတော့လေ့လာသွားပါမယ်ကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုး electronic နဲ့ microcontroller programming communication စတဲ့ဘာသာရပ်တွေနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားတယ်ဆက်ပြီးတော့လေ့လာခြင်းနေဆိုလို့ရှိရင်တော့ဒီ YouTube channel နဲ့ Facebook page ကို subscribe and like လုပ်ပေးထားဖို့တိုက်တွန်းလိုက်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါစို့